အဲ့တော့ကျွန်တော်ဂျာမန်စီစဉ်နေကျွန်တော်ကိုဒီပွဲလေးဖိမြအကူညီပေးထားတယ်ရိုင်ရဲ့မီယာပါနာမင်းနဲ့ပါဝင်ကူညီပေးထားတဲ့ဒလူအနာတိတ်မယ်ကိုအများကြီးကျေးဇူးတင်ပါတယ်ပြီးတော့ဒီရက်လူတွေအကုန်လုံးကိုလည်းထပ်ပြီးကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်နဲ့အရင်တော့တစ်ချင်းတစ်ပုတ်ဆိုဖို့အတွက်ရှမ်းပြည်ကိုဖိတ်ခေါ်ခြင်းပါတယ်ခင်ဗျာဒရိုင်းမီယာကိုလည်းဖိတ်ခေါ်ခြင်းပါတယ်ကျွန်တော်တို့စိုက်ပါတစ်ပုတ်လောက်ဆိုပါအောင်မယ်ဟေးကျွန်တော်တို့ဒီဘွဲအမှတ်တရလေးလည်းဖြစ်ပဲပြီးတော့ကျွန်တော်တို့၃ယောက်ပေါ့နော်ကျွန်တော်တို့၃ယောက်ပရာဝူးလုံးစလုပ်ထားတယ်ဖက်ဒယ်လေးပေါ့ရန်ကုန်မန်ဒလေးဆိုဖက်ဒယ်လေးဖြုတ်ချင်တယ်